အိမ်မလက်တွေပွင့်လို့ဝင်လာမဲ့ဆက်တဲ့တဲနဲ့ရွှေတွေငွေတွေဝင်လာပြီးတော့ကားတွေတိုက်တွေဝင်ပြန်ပြီးဟဲ့စီဝိုင်းရီတို့တက်ခဲ့လို့အောင်မြင်ခဲ့လို့ပြောပြီးဟဲ့ငါတို့အိမ်မအများဆုံးနဲ့ရှိဆုံးကရွှေပဲဟဲ့